จะใจน้ำมาเลยนี่มาเรียกมีอะไรลูกค้าเนี่ยตัวเออหนูคาคาลีถูกเยอะก็เลยคาวุลีกับคาลีลูกบีเลยจ้าวะเนาะเช่นนั้นจะให้ค่าเดินตัวก่อนเนาะหรือมีส่วนยมกุระเนี่ยแฮปปี้ไวท์พิจารณาเพื่อด้วยที่รู้แต่เช่นนั้นนี่บ้างจะยมว่าดีก่อนเนาะด้วยเนี่ยโพสต์เลยไวท์เดียร์ทั่วลาบ่เนาะเออสาวตัวมีมีอ่ะตัวเช่นจะเต้นจ้าส่วนยมว่าเออหนูไม่รู้คำเลยกูบอกว่าเราดีกว่ามาคบเป็นเมย์บางทีไม่แต่เดี๋ยวสักเล็กเล็กตัวมีน้อยจ้าเลยจะชิสุดจะมาเลยแต่ตัวเจ้าไปยังไม่ว่าจะเอาแต่ลูกจะซีจีแถวบ่อเนาะที่ดูเนเน่แต่ลูกแฟนซีพี่เบียร์แต่ตีเนี่ยพวกสามีมันตัวเจ้าที่นี่เซมิดาเลียเนเน่ตีเนี่ยยังไม่ตัวเจ้าไปแล้วครับแต่เมื่อไรจะใช้มาคุยกันนะพี่เลยลูกแค่ได้เลยยังไงลูกเบียร์ตัวลูกไอ้เราด่าเซนแนนนอนในมันจะมีอะไรที่คนตาลีเบียร์ไม่เบาก็เนาะดาเซนแน่นอนว่าใจซีดีมาสมิธสัญญาเพื่อนนะส่วนดียังกูมาเนี่ยตุลีเลยเกี่ยวกับเนี่ยเซนแน่นอนคงได้เจอเลยโมยับพิเศษเลยถ้าตอนพัฒนาดีเลยวุ้นชิลุยาเลยดีอ่ะที่มาก็เนาะสายวุ้นชิมาเลยชิมีอ่ะส่วนวุ้นชิพิมพ์มาเลยชิมาเลยครับดาเซนแน่นอนเว้ยมาตุลีเลยนะใกล้มาตุลีจะโดนลิขิตบ้างเนาะเด้อเซนแน่นอนมาเรียนเลยมันตีอู้เขาอยากได้ขาใจตุลูกาพยายามไปตุลูกาพยายามไปสู้กาไล่ดาวไปพี่พ่อกูเปลี่ยนจีบแล้วห้องเขาบอกลูกเราต้องการแค่อะไรลูกเรื่องเดียวเปลี่ยนจีบใช่ไหมกูเลยขันดาเปลี่ยนจีบใช่ไหมล่ะงั้นเราต้องการแค่อะไรบ่เปลี่ยนนักสู้ในช่อกาไม่รู้ดุยดุยแค่ไหนครับอากาศจะแจ้งแก่อ๋อในอากาศแจ้งว่ะเนาะเจ้าเนี่ยสิเนี่ยจีบเนี่ยเลยยาอารมณ์อ่ะตัวชิบูกาวเนี่ยรู้มีเนี่ยบ่เนาะยมว่าเลยดียมว่าเลยกูร้านเลยเปียวเลยเปียวโอ้โหเปียวเปียวอะไรใจเด็ดตัวเปียวดีบลูคอมเลยก็ไอ้ใบเลยยมว่าแต่เช่นนั้นใจก็เด็ดตัวบ่เนาะรู้มีส่วนยมกูร้านเลยแฮปปี้ไวท์ชิดาพี่เด็ดด้วยที่รู้แต่เช่นนั้นนี่ใบใจยมว่าดีบ่เนาะด้วยเนี่ยโพสต์เลยไวท์เดียร์ทั่วลาบ่เนาะสาวตัวรู้มีมีอ่ะตัวชิดจ้าเต้นจ้าส่วนยมว่าอารมณ์บลูคอมเลยกูบอกว่าเราดีกว่ามาคบเป็นเมย์บาร์บี้ไม่แต่เดี๋ยวสักเล็กเล็กตัวเปียวมีน้อยจ้าเลยจริงๆสุดจะมาเลยไอ้เด็กก้ามมองเนี่ยกว่าเด็กเลยอ๋อแต่สิมองเนี่ยกว่าจีได้ทั่วละจีเล่าต่อมวยมองตั้งไงจริงๆเนี่ยสุดเลยจะรู้ไว้เปียบๆป้าๆซ่าเน่าหนีจ้าสอมันเนาะเส้นบ่มาเลยกูอกูเรียมาอีกไปดิเนาะกูมาเลยเขียนยาสอยมองเลยซ่าไรจ้าซ่าพี่เล่าไรจ้าทำไมจันน่าจะตุลุกันยมองเปลี่ยนกรายจ้าบ่เปลี่ยนกรายจ้าพี่ตัวว่าเส้นบ่มาจริงมันเท้าสุดท้ายไปเพราะมันจริงๆเส้นนี้หน่อป่วยอยู่ตัวอะไรลุยเฉยดิป้ามาจุ่มเปียวแล้วกูยังมาตะเช่นสุดอเมริกาพี่อเมริกาลูกพี่อเมริกายาเลยมามาคงดูตากาตาโหยมว่าจ้ะเหรออิงกระเดียบ่เนาะดิโลเอกลากะริบาย MV บาสุชิงยมว่าจี้เลยบ่เนาะพี่ว่าดิโลโหอกะริบายเนี่ยแหละยมเนี่ยใส่มันนี่กูโกร้านเลยเคป๊อปบาเตียวซอดิเคป๊อปเนี่ยปะตะแต่หายจี้เนี่ยซอไอ้หนูคาวเนี่ยถั่วละหายเนเนกูกะดิกะบากะตะเนี่ยเราไม่เข้าปูทีไดโหตะมะล่ะเมียนพูดละอกะเลย6กะล่ะบาโหชั่วจ้ะเลยตัวမျိုးนี้เปียวๆชิงๆเลยตะแต่จั่วๆเลยขึ้นเนี่ยแล้วตูก็เลยเปียวชิงอ่ะบาเลยบ่ยมว่าไอ้หลูคอมเมนต์เลยเมียได้ตบอจ้ะเลยบารู้เลยซอยมจ้ะตะเพ็ดหลูอ่ะเปียวว้าเลยโดยฉะนั้นยมเปียวเลยเนาะเออအားကြောင့်မို့လို့လေယမောကဒီဘယ်ခုံးလဲအမြဲပျော်ပျော်ရွှင်ရွှင်ဖိုင်လေးပဲယမောမင်းဖြစ်တယ်ပေါ့နော်အားမကိုကြည့်ရပိတ်သက်လဲဟိုကြည့်တက်လေးတွေရအောင်ပျော်ရွှင်မှုလေးရအောင်ယမောအဲ့လိုမျိုးပဲလုပ်ပေးချင်တာဟုတ်ပါဘူးယမောကအကားတော်တယ်ဆိုပြီးတော့မပြောကြဘူးလားဟုတ်လားအဲ့လိုမျိုးတော့မပြောကြဘူးတဲ့ယမောလည်းမသိပါဘူးအကားတော်နေရမဟုတ်ဘူးဒီတိုင်းဟိုကဒီကနဲ့ဆိုတော့လေဒါတော့တော့ကတယ်လို့လည်းမခေါ်ပါဘူးဟုတ်ယမုံကအဲ့လိုစင်နေပါဆိုအရန်ကြိုက်တာယမုံရဲ့ငငယ်လေးကလေးကဝါသနာရောပြီးတော့ယမုံတက်ကြွတဲ့ပညာကလည်းဒါလေးပဲဆိုတော့ဒါလေးကိုပြိတက်ကိုခြားပြခွင့်ရတယ်လေယမုံကချိန်တတ်နေလေဟုတ်ယမုံတခြားကြတော့ယမုံလည်းမသိဘူးပေါ့နော်ဒါလေးကြတော့ယမုံကျွမ်းကျင်ရလေဆိုတော့ယမုံတိုင်းကျော်နေတာပေါ့ကိုကျွမ်းကျင်ရလေလို့ပါတော့ဟုတ်အဲစင်ဖို့တော့ယမုံတွေးခက်လို့ပေါ့နော်အကုန်လုံးကလည်းတင်လိုက်ပါလားပေါ့ယမုံပြောပေးမယ်စင်တော့မတင်ခဲ့ဘူးဒါပေမဲ့ယမုံပြောသလိုပဲယမုံက MBA ကြည့်ရယ် MBA ကြည့်ပြီးတော့သူတို့ K-pop ပါတယ်သူတို့ကားไฮไลท์จีเนี่ยจีจีเนี่ยก้าวขึ้นเลยก้าวตัดตัวเลยป่ะเนาะไอ้เหลือမျိုးป่ะเว้ยเพราะฉะนั้นปริตักก็เปลี่ยนเซชั่นลงป่ะเนาะยมงตัดตะหลอมตะหลอมเลยยมงลงปะเนี่ยสรแล้วไปจ้ะรู้สึกจ้ะปะไม่ปะแล้วเลยตีชะๆกูตะเกตั่นจวนเนี่ยหาดิไปปะขึ้นเลยป่ะเนาะเออนอกข้าวดีนอกข้าวดีจ้ะรู้สึกนะทีโหจုံลงก็ปะไล่ตาไปมะหุบไปตีชะๆเลยเปลี่ยนติไปแล้วมาเว้ยปริตักก็ปะบามั้ยพอจ้ะแล้วโหบลูคําเลยป่วยสรเลยเนาะป่วยอ่ะชะแม่ไกลเนี่ยอธิบายใต้ลงปะล่ะสรမမလေးတော့အများကြီးပါတာပေါ့ဟုတ်ဒီဇိုင်နာမမရဲ့စိတ်ကူပေါ့သူကဒီဇိုင်နာမမလည်းညီမလေးကအမြဲတမ်းလှောက်ခါနေရဆိုတော့အဲ့လိုခက်ခါလေးဆိုပြီးတော့ဆက်လက်ခါဝင်လေးကိုကကလေးလှုပ်ပြီးလိုက်တာပေါ့နော်အဲ့တော့အဲ့ဥစ္စာလေးဝှက်ပြီးတော့ကလိုက်တာဖြစ်တဲ့အတွက်အကုန်လုံးက
ကိုယ့်ကိုယ်လည်းဆက်လက်ရွက်လို့မထင်ဘူးဒါပေမဲ့သူတို့ပြောမှာပဲဆက်လက်ရွက်နဲ့တူတယ်ဆက်လက်ရွက်နဲ့တူတယ်ဆိုမှဟုတ်တယ်ပြန်ကြည့်တော့ဆက်လက်ရွက်ဖြစ်နေတာအဲ့လိုမျိုးဖြစ်သွားတာဟုတ်တယ်အဲ့သူတို့ပြောမှာပဲလို့ငါဆက်လက်ရွက်ဖြစ်နေတာလားလို့လည်းမပြောဘူးဒီမှာတော့ရောဘာလေးလို့ဖို့ရှိဦးလဲဗီဒီယိုကတော့အလုပ်ပါပဲခမင်းနဲ့ရေပဲခမင်းနဲ့ရေပဲဗီဒီယိုကညှော်လင့်အောင်လားညှော်လင့်ဗီဒီယိုကကိုယ့်အတွက်ညှော်လင့်ချက်မရှိသွားလဲပြည့်တက်လား။အော်ပြည့်တက်တရားတော့ရမုံနာမှာအမြဲတမ်းရှိပါတယ်။ရမုံညဆိုလို့ရှင်လဲရမုံပြန်လာပြီဆိုရင်ပြင်မန်းနေပြီလား။ဘာညာသူတို့အမြဲတမ်းပို့ပြီးရဲ။ပြည့်တက်ကတော့ကိုယ်နဲ့အမြဲတမ်းရှိတယ်။ကိုယ့်ရဲ့ဗီဒီယိုကိုပြည့်တက်တင်နဲ့ဖြတ်သန်းတမောမောရဲ့ကိုယ့်ရဲ့ညီမလေးညီမလေးမိသားစုနဲ့ပဲဖြတ်သန်းဖြစ်မှာပါ။ရမုံကအခုကအစပဲရှိပါသေးတယ်။ရမုံအခုမှငယ်သေးရဖြစ်တဲ့အတွက်ရမုံနာမှာပြည့်တက်ရှိနေတယ်ဆိုတာပြောတာမဟုတ်ပါဘူး။ရမုံအခုကအင်ဂျင်ဖြစ်နေမြင်လို့အင်ဂျင်ဖြစ်နေတယ်လို့လက်ခံပေးနေတာ။ရမုံနာမှာပြည့်တက်ရှိလာခဲ့တော့ရမုံကတော့အတိုင်းထက်လုံပေါ်မှာပြောပြရအောင်။တိုင်းနေနဲ့ပတ်သက်ပြီးတော့အမှတ်တရပြောပါဆိုရင်အောင်ပါရှိခဲ့တယ်။ဘလဘလတိုင်းနေနဲ့ပတ်သက်တဲ့အမှတ်တရမရှိဘူးမှာအဲ့လိုပြောလို့လေညီမရဲ့တငယ်ချင်းနေတယ်လေအဲ့လိုသိလိမ့်မယ်ညီမမှာဘလတိုင်းနေနဲ့ပတ်သက်တဲ့အမှတ်တရမရှိဘူးရှိမနေဘူးမရှိဘူးရှိလည်းမရှိချင်သေးပါဘူးညီမညီမငယ်ပါသေးတယ်နောက်မှာပေါ့နော်နောက်เจ้าโมก็တော့ช็อกโกแลตလေးပါလေးတော့ရရပူလာတမမို့ရမောပဲပေးဘူးရမောတော့မပေးဘူးရပူလာမရအောင်တငယ်ချင်းစီကပဲစားခဲ့ရရှိပါဦးတကယ်မရှိဘူးလုတ်ပြင်းညာဟန်ဆောင်ပြင်းညာမို့တကယ်မရှိရတောင်းတမိရလေးရှိရောမလားတောင်းတမိရဒီနှစ်ကတော့ရမောကဘယ်လိုခေါ်မလဲပိတ်တက်နေတူနေွားချင်တယ်ပြီးရင်ရမောရဲ့ပလက်ထိုင်းကပိတ်တက်ရဲ့ချစ်တင်နေပဲပြင်းထန်ချက်ပါလေဟုတ်ကဲ့ချမ်းသာတာမကြိုက်လို့ပါအေးမောချောကလက်လည်းမကြိုက်ဘူးအဲ့လည်းဟုတ်တယ်ဒီမောအခုချောကလက်ရရင်တော့ချောကလက်စားရင်တကိုင်းနှစ်ကိုက်လောက်ပဲစားချောကလက်အရန်ချို့တော့တိတ်မစားဖြစ်တဲ့လည်းပါအားကြောင့်ငါတိလို့မပေးကြတော့ဘူးနော်နော်ဒီမောအာဒီမောကတော့စင်နန်းတော့ကိုယ်ပိုင်းမောရှိနေတယ်အဲဒီစင်နန်းတော့အခုလည်းတိုင်းချင်းဒီမှာ14ဆိုင်မြောက်ဆိုင်ကိုသူတို့ထပ်မပြောဖြစ်နေတယ်ဒါတော့မမတွေရဲ့ရုပ်နေပေါ့နော်မမရဲ့အရန်လာတော့နော်အဲ့လိုဆိုတော့သူနဲ့ကျွန်တော်လာခဲ့ကြပါလာယူပြီးတော့ဟိုမဝယ်ယူသေးရင်တော့မပေါ့နော်ကျွန်တော်ဝင်ပြီးတော့ကြိပေါ့နော်ဘာဖြစ်ကြိနေကြိနေနဲ့စိတ်လေးကျချစ်စိတ်ဝင်ပြီးတော့ဝင်ဖြစ်သွားမှာပေါ့နော်အဲ့လိုမျိုးပေါ့ပြီးတော့စိတ်အလဲကလည်း0ရခိုင်တော့ပါညာအဲ့လိုမျိုးဆိုမှာ promotion တွေလည်းရှိတယ်ပြီးတော့ Valentine Day မှာကောင်းမလေးကိုဝယ်ပေးချင်တာလို့ပါပဲပေါ့ကိုကတော့မရအောင်သူများကလည်းရအောင်တိုက်တွန်းပေးရမယ်လေနော်အဲ့လိုမျိုးဆိုတော့ဘာဖြစ်လာခဲ့ကြပါလို့ရမောဖိတ်ကတ်ချင်ပါတယ်ဆင်းနေတော့နေပြီးချောက်လို့တာပါဘာဖြစ်ဖြစ်ဒီစကားလေးလည်းပေါ့နေဆိုတော့ဒီ fan နေတဲ့သူပေါ့နော်အဲဒီလိုဒီချစ်တဲ့ချင်တာပေါ့ဟိုမတို့ကလည်းဒီရမုံလေးကိုခေါ်ချင်တယ်ဗန်ဒီတော့ရမုံကလည်းဖန်လေးနဲ့ချစ်တွေ့ခွင့်ရမယ်ဆိုတော့ရမုံကတခါမှဘဝမှာမရှိခဲ့ဘူးတယ်လေနော်အဲ့တော့ရမုံကချစ်တဲ့ချင်တဲ့အတွက်ဆင်းနန်းတော်လည်းဒီလိုဝဲလေးတွေစတင်ပြီးတက်ရောက်ဖြစ်သွားတာပါဟုတ်ဒီကတော့ဖန်လေးအကြောင်းပါဒီနေ့လည်းဖန်လေးအကြောင်းတချို့ဖန်လေးဆိုနေရနေပြီလားရှိရဲ့အဲ့ကြောင့်ရမုံတို့အရန်ကျေးဇူးတင်လို့